မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဖျားသခင်ရဲ့ကြည်စွာကိုချီးမွမ်းပါတယ်ပလင်ပေါ်မှာထိုင်ရသောအခွင့်ဆိုတဲ့ခေါင်းစဉ်နဲ့ယရိကျမ်းခန်းကြီး3ငွေ21ကိုဆင်ခြင်သွားခြင်းပါတယ်ငါသည်အောင်မြင်၍ငါခမဲတော်ဤပလင်တော်ပေါ်မှာခမဲတော်နှင့်အတူထိုင်နေတကဲ့သို့အောင်မြင်တော်သူသည်ငါဤပလင်ပေါ်မှာငါနှင့်အတူထိုင်နေရသောအခွင့်ကိုငါပေးမည်တခင်ယေရှုခရစ်တော်ကသူ့ရဲ့တကားခောက်တံကိုကြားပြီးတော့တုံ့ပြန်တတ်တဲ့ဘသူကိုမဆိုမေတ္တာရဖွဲ့ခြင်းနဲ့အတူစက်သိန်းတွေအဆင့်ကနေကြော်လွားသွားနိုင်ဖို့တွန်းအားပေးတဲ့အနေနဲ့သူ့ရဲ့ဂရုတော်ကိုထပ်ပြီးတော့မှပေးနေပါလေနောင်တကိုအောင်နိုင်တဲ့သူကိုသခင်ယေရှုခရစ်တော်ရဲ့ပလင်ပေါ်မှာခရစ်တော်နဲ့အတူထိုင်ရတဲ့အခွင့်ကိုပေးမဲ့အကြောင်းဂတိပြုနေပါတယ်။နောင်တကိုအောင်နိုင်တဲ့အရာကတော့နှုတ်ကပတ်တော်အတိုင်းအသက်ရှင်ဖို့ပဲဖြစ်ပါလေ။ပရောဖက်ခင်ရဲ့နှုတ်ကပတ်တော်အတိုင်းအသက်မရှင်ရင်တော့ဘသူမှသခင်ယေရှုခရစ်တော်ရဲ့ပလင်ပေါ်မှာထိုင်ရလိမ့်မှာတော့မဟုတ်ပါဘူး။ဟေဘရဲအခန်းကြီး၈အငယ်၁မှာကျွန်တော်တို့ရဲ့ယေဘုဟိမင်းဖြစ်တဲ့သခင်ယေရှုခရစ်တော်ဟာယုံကြည်သူတွေနဲ့အတူရှိပြီးတော့မှကောင်းကင်ဘုံမှာတကူအာနုဘော်တော်ရဲ့လက်ရာဘက်မှာထိုင်နေတော်မူတဲ့အကြောင်းဖော်ပြထားပါဗျ။ဒါပေမဲ့တနေ့မှာမြေကြီးပေါ်မှာစာတန်ရဲ့အုပ်ဆိုးမှုကိုဖယ်ရှားပြီးတော့သခင်ယေရှုခရစ်တော်ကဖျားသခင်ရဲ့နိုင်ငံတော်ကိုမြေကြီးပေါ်မှာတည်ထောင်လာတဲ့အခါမှာနှုတ်ကပတ်တော်ကခရစ်တော်ရဲ့အသံကိုနားထောင်နားခံပြီးတော့အောင်နိုင်တဲ့သူတွေဟာခရစ်တော်နဲ့အတူသခင်ယေရှုခရစ်တော်ရဲ့ပလင်ပေါ်မှာထိုင်ခွင့်ရကြမှာဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဟာမြေကြီးပေါ်မှာရောကောင်းကင်ဘုံမှာရောအုပ်ဆိုးခွင့်တကူအာဏာရှိတဲ့အကြောင်းကိုအပြစ်သားတွေအတွက်အပြစ်ကြွေးကိုလက်ဝါးကတိုင်မှာပေးဆက်ခဲ့ပြီးတော့ရှင်ပြန်ထမြောက်ခဲ့ပြီးတဲ့နောက်ပိုင်းမဿဲအခန်းကြီး28အငယ်78ကနေ20မှာပြောထားခဲ့ပြီးဖြစ်ပါတယ်။ဆိုလိုတာကတော့မြေကြီးပေါ်မှာခရစ်တော်ကအုပ်ဆိုးလာတဲ့အခါမှာခရစ်တော်နဲ့အတူမြေကြီးပေါ်မှာအုပ်ဆိုးရတဲ့အခွင့်ကိုရကြမှာဖြစ်တယ်။ဒါဟာလူကာအခန်းကြီး1အငယ်32ကနေ33မှာကောင်းကင်တမန်ဂါဘီလာကမာရိကိုပြောထားတဲ့အတိုင်းပဲသခင်ယေရှုခရစ်တော်ဟာကြီးမြတ်ပြတော်မှာအမြင့်ဆုံးသောဖခင်သားတော်ကိုခေါ်ဝေါ်ခံရမှာဖြစ်ပြော့ထာဝရအရှင်ဘုရားသခင်ကမြေကြီးပေါ်မှာဒါဝိဒ်ရဲ့ယာဇပလင်ကိုအနှင်းတော်မူမှာဖြစ်ပြော့အစဉ်အမြဲအုပ်ဆိုးတော်မူမယ့်အကြောင်းနဲ့သူ့ရဲ့နိုင်ငံအဆုံးမရှိဆိုတဲ့ကောင်းကင်တမန်ပြောကြားချက်ပြည့်စုံလာတဲ့အခါလော်ဒဂီအသင်းတော်အနေနဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်ပြီးတော့မှနောင်တရတဲ့အောင်နိုင်သူဟာသခင်ယေရှုခရစ်တော်ရဲ့နိုင်ငံတော်အုပ်ချုပ်မှုမှာပါဝင်ခွင့်ရရှိကြမှာဖြစ်ပါတယ်။ကျွန်တော်တို့တမဟောင်းကျမ်းမှာယောရှုအခန်းကြီး1အငယ်10မှာဆိုရင်ကျမ်းစာဆိုတဲ့နှုတ်ကပတ်တော်ကိုနှင်းညာမပြတ်ဖတ်ရပြီးတော့မှရေးထားသမျှအတိုင်းနာခံလိုက်လျှောက်တဲ့သူဟာအောင်မြင်တဲ့သူဖြစ်မယ်ဆိုတာကိုဖော်ပြထားပါတယ်။ဆိုတော့ယုံကြည်သူရဲ့နေစဉ်အသက်တာမှာနှုတ်ကပတ်တော်အတိုင်းနာခံအသက်ရှင်ခြင်းဟာအောင်နိုင်သူတွေဖြစ်ပါမယ်။ဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေနှုတ်ကပတ်တော်ကိုနေစဉ်အလေးထားပြီးတော့ခံယူအသက်ရှင်ကြဖို့လိုပါလေ။ဂျာနာဆင်ချင်ခဲ့သူအလုံးနဲ့နှုတ်ကပတ်တော်အားဖြင့်အောင်မြင်တဲ့သူများဖြစ်ပြီးတော့ခရစ်တော်ရဲ့ပလင်ပေါ်မှာထိုင်ရတဲ့အခွင့်ကိုရနိုင်သူများအဖြစ်ဘုရားသခင်ကောင်းကြီးတည်နေတဲ့အသက်တာများအတည်တည်ဖြစ်နိုင်ကြပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်